online channel ကိုအားပေးနားဆင်နေကြတဲ့ချစ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဟုတ်ကဲ့ပါကျမတို့ရဲ့ online channel ရနေပြီးတော့ဒီနေ့မှတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ကံမီယစန်းကျင်ဖြစ်ရစံဇလန်းလေးရတော့မင်းဖုံးတင်ခတ်သူရေးသားထားတဲ့လူနဲ့ရောက်စပိန်တစီတောက်တန်ရှိစောင်းတညာလို့အမည်ရတဲ့ဇလန်းလေးကိုချစ်ပရိသတ်များအားလုံးအတွက်တင်ဆက်ဖို့ရွေးချယ်ပေးထားပါရရှင်။ဟုတ်ကဲ့ပါရှင်ဒီဇာတ်လမ်းလေးကလည်းဘယ်လိုခြောက်ခြားစရာတွေနဲ့ပြည့်နှက်နေမလဲဆိုတာချစ်ပရိသတ်များအားလုံးအခုပဲနားဆင်ပေးပါဦးနော်ညကတိတ်ဆိတ်မုံကြီးအေးဆက်ပြီးတော့စောင်းခါခါညစံတညာဖြစ်ပါတယ်ဓာသွားလို့ဆူရှအေးဆက်တဲ့နှင်းတူကနှင်းဆက်တွေလက်ကြံမရှိလောက်အောင်ညမှာကောင်းငင်ဘဝနဲ့တွန့်ကျဲလို့နေပါတယ်နောက်တနေ့နှင်းတွေဖြာဝေဖို့နှင်းဆက်လက်ကြံမှာရှိသေးရဲ့လားလို့တော့ထင်မိရလားအောင်နှင်းတွေကအဆက်မပြတ်ကြဆင်းလို့နေပါတယ်။လေမတိုက်ပေမဲ့လည်းအသေးခိုက်မတတ်ချမ်းလာစွာတဲ့ဆောင်းညရက်ဖြစ်ပါတယ်။ဆောင်းရက်အေးအေးထန်ကိုကာကွယ်တဲ့အနေနဲ့လူတွေနေအိမ်ထဲကိုဝင်ရောက်ပြီးတော့အနားယူနေကြပြီဖြစ်ပါတယ်။လမ်းမကြီးတစ်လျှောက်လက်ဖက်ရည်ဆိုင်စတိုးဆိုင်တွေပင်စောစောစီစီတင်းစီပြီးတော့တကားပိတ်သွားကြပါပြီ။ကားလမ်းမကြီးပေါ်မှာသာအချိန်လွန်ကားတစ်စီးတလီစိုက်ကားတချို့သာဖြတ်သွားဖြက်လာရှိကြပါတယ်။ဒါမှမဟုတ်အိမ်အပြန်နောက်ကျလေးရှိရဲ့အလဲလွန်အမှုသမားအချို့သာလမ်းမပေါ်မှာမြင်တွေ့ရပါတယ်။ဆောင်းကတော့အယိုးကြီးကွဲမတတ်အေးဆက်လာတဲ့မညာမတာဆောင်းဖြစ်ပါတယ်။ချက်လွန်းတဲ့အတွက်ကြောင့်အမှုသမားအုပ်စုပင်ခါတိုင်းရက်တွေလိုတကျဲအော့မစုံနိုင်တော့ပါဘူး။အတန်ပြောက်ပြီးတော့ငြိမ်သက်နေကြပါပြီ။ညနေတကောင်အထိလမ်းမီးအုပ်ခုံမှာဂီတာဝိုင်းဖွဲ့လေးရှိတဲ့ကောင်လေးတွေလည်းအိမ်မော်တက်သွားကြပါပြီ။အိမ်တိုင်းလို့မီးတွေလည်းမှိတ်ကုန်ကြပါပြီ။အဲ့ဒီချိန်မှာဈေးဆိုင်ကလေးကိုရုတ်တရက်မသိမ်းစီးနိုင်သေးပဲဝင်းငွေထွက်ငွေစည်ရင်းတွေနဲ့အလုံးရှုံနေတဲ့ဆိုင်ရှင်တယောက်တော့ရှိပါတယ်။ထို့သူကတော့အနှင်းငယ်အလန်းဝေးတဲ့နေရာနဲ့လာရောက်ဆိုင်ဖွင့်နေသူဖြစ်ပါတယ်။သူ့ရဲ့နာမည်ကကိုမြင့်ဆောင်။ကိုမြင့်ဆောင်ကဟွာကနေတစ်ချက်တိုင်းဝင်ပြီးတော့နိုင်ရမတိုင်ကက်ချိတ်ထားတဲ့နိုင်ကိုကြည့်လိုက်ပါတယ်။ညက17နာရီတိတိရှိနေပါပြီ။အိမ်ပြန်မှဖြစ်တော့မယ်။ဆိုင်ကားကတော့9နာရီလောက်ကပင်ပိတ်ပြီးသွားပါပြီ။ညကတော့မှုံရီတိတ်ဆိတ်လျက်ရှိနေတော့မယ်ဖြစ်ပါတယ်။သူ့ရဲ့ဆိုင်ကတိုလီမိုလီအတူတူအိမ်သုံးပစ္စည်းရောင်းတဲ့ဆိုင်လေးဖြစ်ပါတယ်။အမှအစအိမ်မိုးသူပြားအထိရောင်းချတဲ့တန်ထဲဆိုင်ဖြစ်ပါတယ်။ဆိုင်နဲ့နေရင်ကမှတ်တိုင်3နိုင်ခန့်ဝေးတဲ့အတွက်ညနေမှဆိုင်ကိုအေးအေးလူလူပိတ်သိမ်းလေးရှိပြီးတော့ဆက်ဘင်းကလေးနဲ့ပြန်လာလေးရှိရာတော့သူ့ရဲ့နှိမ့်စတူဝါပင်ဖြစ်ပါတယ်။သူအိမ်ပြန်ချိန်ရလေလမ်းပေါ်မှာလူမရှိသလောက်အောင်ရှင်းလင်းလို့နေပါတယ်ဒီနေ့တော့ဆောင်းကရရက်ဆက်ဆက်အေးလာပါတယ်မိုးတိမ်ညွန့်နေပြီးအေးခဲပြီးတော့ကောင်းငင်ကနေပြုတ်ချမတက်အယိုးကွဲမတက်ဆောင်းခါခါညများဖြစ်ပါတယ်ည၈နာရီခန့်အပြင်လမ်းမတွေပေါ်မှာလူတွေတိတ်ဆိတ်လျက်ရှိပါတယ်ကိုမြင့်ဆောင်ကစပိန်ကလေးနဲ့ခက်မမှန်နင်းလာပါတယ်သူ့ရဲ့ဆိုင်ကအရှိမြင့်မြိုင်ခွင်ဘက်မှာရှိတဲ့အတွက်ကြက်ကိတ်လို့ခေါ်တဲ့တန်တဲပစ္စည်းရောင်းချတဲ့ဆိုင်တွေရှိရနေနေ့စဉ်ဖြတ်တန်းရခြင်းဖြစ်ပါတယ်။အဲဒီနောက်တာမွေတုတ်တန်ကိုဖြတ်တန်းရတယ်။အမှန်တိုင်းဝင်ခံရရင်မဖြတ်ချင်ပဲညစဉ်ညတိုင်းဖြတ်တန်းနေရခြင်းသာဖြစ်ပါတယ်။နှစ်ပေါင်းများစွာညတိုင်းလိုလိုဆိုင်တကားပိတ်ပြီးတော့တင်းတိုင်းရှိမှရှိတဲ့လမ်းမကြီးကိုဖြတ်ပြန်နေရတာကြာတော့လေကိုမြင့်စော်တယောက်ရိုးဤလိုသွားခဲ့ပါပြီ။သင်းတိုင်းနဲ့ပတ်သက်ပြီးတော့လူပြောသူပြောများခဲ့တဲ့တစီဇာတ်လမ်းများကြာတော့ယုံနှန်းပုံမြင်များဖြစ်သွားခဲ့ပါတယ်။ညအခါမှာသင်းတိုင်းနဲ့ကနေထွက်လာတတ်တဲ့ကြက်တစီများမုတ်လူစားတတ်တဲ့မှင်စားကလေးများအကြောင်းသင်းတိုင်းတွင်မှရှိတဲ့ထမ်းမင်မော်ကိုတတ်သွားတဲ့ပြိုင်မြင်းတကောင်ရဲ့ဖြစ်ရက်ကလေးနီပါကြီးမားတဲ့အီယာမဖားကြီးများအကြောင်းဟာကြာတော့လေရိုးဤလိုသွားပါတယ်။ကိုမြင့်ဆောင်ကစင်းကြိုင်းနဲ့ပတ်သက်တဲ့ဒဏ္ဍာရီလာပါဇက်ပုံမြင်များကတောက်တန်ရှိလမ်းမကြီးကညမမောင်ဖြတ်တန်းသွားတိုင်းအုံနောက်ထရချက်ချင်းဖက်ထုတ်ပစ်လိုက်ရတတ်ပါတယ်။သူကလေကလေးချုံပြီးတော့ရှီလျားတိတ်ဆိတ်တဲ့လမ်းမကြီးပေါ်မှာစပိန်ကလေးကိုအဖော်ပြုတ်ပြီးတော့တယောက်တည်းနင်းလာစင်မှာစင်းကြိုင်းတကားဝအောင်ရောက်တဲ့အခါမှာလမ်းမီးများရုတ်တရက်ပြတ်တောက်သွားပါတယ်။ဒါကြောင့်စပိန်ကိုရက်ရင်ဒိုင်နမိုခလုတ်ကလေးကိုဖွင့်ပြီးတော့စပိန်ပေါ်ပြန်တက်လိုက်ပါတယ်။လမ်းမီးပြတ်ပြီမဲ့လည်းအိမ်အချို့စီကနေအလင်းရောင်တချို့တဝက်ကြောင့်တိတ်ဆိတ်နေတဲ့လမ်းမကြီးမှာမှိန်ပြပြမြင်နေရပါသေးတယ်။ဒီလိုချင်းချင်းရှိမှဖြက်လိုက်တိုင်းသူရွတ်လေရွတ်ထရှိတဲ့ဂါရာလေးတစ်ပုဒ်ကိုသတိရမိပေမဲ့လည်းမယွတ်မိသေးပါဘူး။အဲ့ဒီဂါရာကတော့သူဝနာဘူမိခန္ဓာနာအစရှိတဲ့မကောင်းဆိုးဝါးပြေးဂါရာပဲဖြစ်ပါတယ်။သူငယ်ရွယ်စဉ်တော့ကအဖွားဖြစ်သူနဲ့အတူတူအိပ်ဆက်စဉ်တော့ကအဖွားဖြစ်သူက
怒带差别他的卡拉的包皮巴的。阿里卡拉哦，谁闹些皮鞋走来，脏乱鞋走来，有手的洗巴的。阿苦，阿里卡拉哦，有手个没叫你给巴的。谁楼下人，第六个皮的大肉，他们咋办哩？设备哦，卡在锻炼你来着，正在修，要路拉巴的。哎你呀妈，哥哥变怎样呢？翁山庙为啥你这巴的？阿里一边谈怎样哦，走龙皮哦，欧苏一个。水不好，有心有事路，有事嘛撇巴嘞。阿里陈妈，明明你硬要不，可以对外做大比别撇巴嘞。昨夜十平个里哥哥便是熬过腰的一卡嘛，现在嘛偏个呢，一十比要动卡大巴嘞。上夜一一点钟啦，他妈好，他看等下打开来的，里边的车长啦。现在嘛没有你们这些为了哪的呀，撇肯定为了钱撇巴嘞。对哇，谁个对没有？十平七年哦，得趁那车皮皮哦，你来什么呗？老早白是呀你，他偏偏比来拉嘞，看姐姐七单的时候咋来哑巴嘞？比来拉嘞七单啊，都呢里面说你干路拉巴嘞，都人得苦劳，等个呢东卡大米咯，阿弟生呢看那个金瓜大的咯，两片大米针撇在张兰母苗看啥来哑巴嘞？两妈子得苦劳，得生呢比咯，撇大撇拉路得要，嘎得子的里面没希望。他讲，不必要安逸多呀吧嘞。第二天嘛，路得要要那么阿婆先，不老讲来么来路，阿后嘛阿婆讲我都得呀咪来吧嘞。好的，今日是两码子宝嘛，你包面子都撇单少两个不吧呗。这这嘛，阿里路苗东路走南路苗么撇包不吧哦。有第二说的了呗，现在嘛撇包来嘞，走西一山开的枯草。这边人家个阿妈都阿妈，张妈婆呀，打电话阿讲苗苗爷，阿生的人阿撇过，姑表端给吧嘞。可以端婆的要老实人，不老讲来么嘞喽。阿婆的要个老拉没得说，当当来咪吧嘞。第六次嘛，端用端用，打地仗呢都得要婆，商业边谈呢，爱谈呢，张老母谈多少，吃起那龙对呀，那漂亮米哟，对上端来嘛嘞。特别美，就正在是两码子样的，你是撇单的呀，是没撇白的。那咱们嘛，都要留了当当木皮娃抓来露手呀嘛吧。都要那个，刚来都要皮来拿来抓撇白的。哎，你刚来呀，哥哥边熬干的脱拉钱撇白的。刚来不露面，这边熬干的脱拉白的。就出钱设备我先来白的。刚来我对了，就多多表现抓白的。太冷晒对了，出钱比表抓没白的。这是为港里爷，那么说，我得要得两片对开表，对罗马瓜。港里爷，白眉爸爸，阿大皮皮，阿大舌头，你看是没路看门呀皮了，都是有王大阿爷比来拉成皮巴的。其他啊，都呢阿大你个大皮了，港里爷没害你阿大呢。各位，我看到你吧哦，他给啥来瓜？港里爷，都听我下午米比来爷的多，多多摸你碰下巴的。刚来我对了呀的这，都来阿这边了，张三对别多来了，我们看一下吧。不他妈了，从一路那里这，都闹个气氛啊，这是一个高压气氛了，天来米吧的嘞。再不那娃骗你嘞，都等的呀，这是一个高，有的也对了呀，比如张奶奶家对多米来的都一撇过，刚来我对了呀嘛，以前的路路撇多米吧嘞。特别美，都也一撇撇个。有的也超难米了，表哥也多嘞，但也得是有米来压嘞，看啥木头，阿啥把我们娘说说话嘞，一撇撇骗你压吧嘞。真的，阿哥因嘞可以从来边是看呀，两少爷人围那边，猫阿来猫，上来打嘞龙马右边，真的在那里靠到板喏，真的来边是哪个？哎，龙牛，看看爷爷吃吃撇撇找妈妈嘞。阿大爷呀，漂白漂亮的龙眼个里呀，阿婆眼睛辣度阿漂个里呢，撇撇哟，上夜一一张，阿么都来下呗。这色色都开你帮我，在哪是为刚弄喇叭嘞？刚个里也撇哟，这边哟，过敏啥的呀，可有哪撇米抓吧嘞？怕别撇撇，刚里有都两种靠抓奶呢。刚个里是因为都阿对阿婆讲的要压煤炉都撇米吧嘞，第二对着都阿爸么鸡巴屋里。阿里菜嘛，烈士米瑞呀，变烂皮了，烂米蛋呢，变零落喇叭嘞。讲里呀，小弟也零烂的米要牛，太太别别进来着。你把我讲里呀，我把烂马生马熟了，这半年的烂烂在多马瓜，没有把马生马嘞。哈，阿多位哥子呀，真我早苗是太个，没乱搞烂马生马吧？这样你对没为道理？มันได้ตรงไหนจะเราไปชี้ดูมาบ้างจ้าจะนอนไล่ไปยังสิโนเช่นลุงรู้บ้างหรือว่าเล็บเจ้าหนีไปเช่นอะไรจะนอนตีเล็กเมื่อเทมาเย็บจ้า
古米说的呀，表面要刚硬表来罢了。刚硬表来慢慢嘞，哦，靠大把没瓜，靠大把没。给，那我给你呀，靠马太。哎你妈，我阿妈的，我打靠水做菜茶嘞，没干那个不？没事没你呀，要一边菜茶来。给得着，穿来大瓜，记着，努力让穿了路阿边没穿来那边记着。给给得。好的呀，有关门这边喏。顾明说啊，大妹对伢是哥哥辈子阿妈讲的哦，老家里也把对面的可拉开吧嘞。哎，亲妈，都六年没来见啥呀？先看你的过来钱呢，工程楼里家子的事，别别忙着吧嘞。土木的家子呀，边城的阿谁呢？毛你来呀你？世界阿娘的嘛，注意个呢，在楼上别来，不要偷一下吧嘞。哎，你那，家里阿呢，留着要扛住出来比罗，太太家家你那阿母家呢，都都拦着你了罗，过面上没人来保护。特别没，老李家有的也偷也抓耽误罗，过面上咋来被没嘞？来没几米保护，他嘞，阿几罗再没几保护哩。过面上啊，水保护有信用别阿你拦在，设备个了，一一路路你拿来把嘞。哎，你亲妈讲你呀，都也靠老家你带派来到，这里表面来把嘞。都要这个老马去嘞，对着呀，现在没有一开端么子，这等于得偏偏他端来路看上了哑巴嘞。他讲，俺们离户来澳门这偏端边么嘞，都没二来米吧哦，他不露偏咋嘞？刚你都要靠等偏来端呢，这老弟心里空，那偏这边一时菩提没讲那吧哦，刚马里都要说呢，真牛不？刚马里都要说耶，呵呵，俺真能比那点哩。水婆有信用做哪一看嘛？伢不比我一生忙一转，弄三里八路嘞。谁在女嘞被抓抓皮哩？他皮没？这出在女是伢呢？没有人了过，各地各家面里家把的嘞。一开嘞，你爱留偷开皮罗，这边里也只抓路泥巴嘞。两马子伢罗，阿怎么死的路？得谁你这边皮巴嘞？两马不话你，干两片片单抓嘞，亏里亏乱，欧手打西门里不收人，这两路嘛。都那讲你的心里话里面，某对女呀，阿提前说与你阿罗你话嘞。第六呢，别伢的那人手要哪里看嘛咯？就这些，都那的苦啊，那靠呢我都为侬拉吧嘞。阿里才嘛，设备给人家嘛，柴米油来把哪里讲你也拉得拍个，都也靠不么真正说偏见来的路看上来呀吧嘞。那平时呀，一时时阿提住呀，阿得手嘛了啊，两片短米吧嘞，特别没。顾明说的要 angry say 比如没别那么什么嘞谁那么看呀嘿嘿白到啥啦啊没大力杀进来打架都奶奶长那么嘞怕掉来吧嘞啥别有奶奶呀你刚离他嘛一旦偶尔机脱路喇叭嘞啊得路寂寞来的一旦嘞超哥哥奶奴喇叭嘞啊你一旦早都奶奶有长长披露喇叭嘞那片比如西边那片的一色路多吧嘞都没过那一片呀这茶子一片路你吧嘞没被那么什么来路啊没你那里过有了耶啊没大力啊被大老所以呢那茶干嘛不好铺嘿嘿嘿嘿啊没大被茶子呢嘿老没过一样离来的过把这个来这地没事来的把你少表你来过那么什么嘞人家什么过哈哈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 没有靠近来让妈咪听的瓜，讲你呀，都也没有爸妈这么表白，阿蛋乖乖爱爱子呢，得嘿嘿塞比罗羡慕你吧嘞。一旦伊呀，早时也讲那比罗，得偏偏不比我早时也讲那吧嘞。过年时候啊，小弟也对妹妹看那个呢，深深深阿今年跟了多少路苗，都老米多吧嘞。讲你呀，一旦啊，得偏偏再让那比罗，阿乖乖傻喳喳阿蛋子披露那吧嘞。阿蛋啊！把嘴阿内牙里吃饱了嘞，红鼻子得了也阿蛋，他妈妈好，毛关子也米蛋嘞，都拢拉巴嘞。哎，路苗一点点乖点点一蛋子呀，那拢对也会刚拢拉巴嘞。都也靠拍对他两年嘞，这偏偏表度呢，伢的路苗阿得手在路拉巴嘞。顾明说的要催泪受拉比哦，嘿个，
那看我拍查的，没来丢，笑来声。你妈阿达手在那边，对了没？不如如果我正好拉米的来，没对吧？哦，刚里也把妈妈看一单呢，都有的也不少的嘞，难路拉吧嘞。哈哈哈，嘿嘿嘿，哈哈哈，屁呀嘞，屁屁里拍的好呢，就看我。他在平日上表来的那个配套部偶然来没办嘞？哎，你看嘛，那刚里耶那个都也一大问你啊，看那个嘛卵生多么的恶心来没办嘞？俺二路呢一桌，这地地多真皮办嘞，都也那龙空的呢，希望路里的碰到龙也米一点路，米很多真皮办嘞。将来木早，十个买一桌嘛呗，把俺们列在比罗，问你臭年多老的，将来木牛皮办嘞。不是好难呢，阿大妹没穿那样，阿大瑞嘞，他是在东路拉巴嘞，设备样嘞，他在开阳路打巴嘞，都也看我偏年拍对他嘞，刚里也拉着拍卡，票多多拉克里么好照片嘞，阿有咋呢嘞，票年年阿有照拉几片里多张片巴嘞，奥格林山子呀，张麦拍一单子呀，阿什么片吃饱路拉你巴嘞，阿里才嘛，拉嘛不嘛，路这样嘛没事，该买多嘞。对呀，妈没事吧？都来这来没吧？哎，阿姨，太公妈刚来没事了吧？表亲们啦，尤其表路大伯伯，刚来陪要大伯嘞。陪呀陪呀，给我们吧。刚来我们对呀了呗，一旦你呀，他这么乖，咋你呀吧嘞？艾丽卡妈，阿弟问那边了，过面说啊，设备我阿达哥那边路大伯嘞。艾丽卡妈都没有送你咋，都问那不米阿啥事耶？卡拉奥特里亚比尔就说来吧嘞，他比没，太冷木啊，这个罗我没有他嘞，对，卡拉奥就说亚拉个，阿米妈妈在拉吧哦，他比没，这空间在两座就说来吧嘞，卡拉萨达米个，都也那片你乱乱咕咕脱不拉这么好吧哦，开开开开多脱拉这那片吧嘞，阿里卡拉奥萨卡萨卡有的，把那靠有米妈妈对罗吧哦。照苗子没办法，不如要大门来么对了吧？哎，你来你那边，现在也来些大呗。都要看我，表都了也查嘞。哎呦，我们来这嘞，看嘛么事了吧？就这样，阿个那路二来的二蛋的那子呀，一旦大变了，他手里呀表咋大嘞？一旦出包路拉巴嘞，搿只呀来嘛呢？马早嘞也会出路，边摊上不带梯队来的，搿老搿来一旦牛皮巴嘞。艾丽卡妈过面说啊，设备我下来吧嘞。这个喽，烧水里边那边了，他边没，先空等下让我们下地吧哦。毛海路你这边撇吧嘞，南面也连要呢。南妈婆家里的也会出苗，张奶奶家两姐妹来吧嘞。都也看我拍对他嘞，又找了几样，啊，白妈一直的寂寞边了，南妈婆边在家里在那撇吧嘞。郭明说啊，这块地呀，等爱人凑够数字比了，哎呦，咱那边子表家建议开窑，伢人这边偏要拉闸巴嘞。等爱人女呀，你呀，俺那来两下回闸巴嘞。他表妹，哎，你呀嘛，哎呦，咱那边子没事了吧？哦，伢家咯，俺那要那样子得吃得配，被卡他这边撇巴嘞。你伢看看里里呀，这里里带看你这边撇巴嘞，然后你伢看咋来看嘛？都等些一个个高龄阿的自毛奶奶留掉要留来吧。哎，干毛都啊，伢的伢嘛，都等些阿你都也个偏毛多开嘛。十百四多嘞，留掉要个突突喳喳对来伢嘞，啰嗦吧嘞。哎，十百年都也闹太个嘛，看那个十百包老师嘞，哎这个啦，各种表表呢，哎呀嘛留阿大包子掉来把多了，对来伢嘞啰表吧嘞。都过来突然按我背撇一招。我到高一站只收米的来路，你在亚路的错过，先别来路，一个里的嘛，表示么对你一开吧嘞。刚才前头阿贝拿钱给咱的吃不了点心，阿可吃不了点拿钱给伢的商量里伢肉，没碰到个都一大茬的，路内要设备的是，都等些少的伢路，阿米伢的商量里有拿钱给伢来批发的先，你商量里伢肉，他古也可能上阿古那的话，批也蛮多，那么伢路必要一大茬子么批发的。好给我说这么容易跟那一层的电视比给的跟米亚三者皮亚三三人里面有哪层比给的做的吃不了点阿龙这组特别的是吧的是跟那一层的我阿库罗阿贝比有哪层给咱的吃不了点阿龙的无尽的要成就了这组特别的嘛的是